ခဲ့ပါဆလာတန်ဆက်ပေးမှာကတော့ YUPT ရင်းနှီးအားလုံးကို23ရက်နေမှာဆိုရင်ဒီကနေ့ပေါ့နော်ဒီကနေ့ကနေစတင်ပြီးတော့ငွေထက်ဘုံတွေစတင်ပေးထားမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရန်ကုန်မြို့ရဲ့တည်ယူပို့ဆောင်ရေးဝန်ဆောင်မှုမှာဆိုရင်ပါဝင်ပြေးဆွဲနေတဲ့ကုမ္ပဏီတွေတဲကမှတစ်ခုဖြစ်တဲ့ YUPT ရဲ့ကုမ္ပဏီရင်းလိုင်းတွေမှာဆိုရင်ဇန်နဝါရီလ23ရက်နေ့ကနေစတင်ပြီးရင်းစည်းကားတွေကိုရင်းနှောင်းလိုက်တွေကနေကောက်ခံတော်မျိုးမဟုတ်ဘဲခရီးသည်တွေကိုယ်တိုင်ရင်းစည်းကားထည့်သွင်းနိုင်မဲ့ငွေထည့်ဘုံးတွေကိုထားရှိပေးသွားမယ်လို့သိရပါတယ်ဟုတ်တယ်မှဒါမှဆိုလို့ရှိရင်လည်းဒါဒီကိစ္စနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ဒါပြီးခဲ့တဲ့ရပိုင်းတွင်းကလည်းပေါ့နော်ဒါရင်းမောင်းတွေရင်းနှောင်းလိုက်တွေပြလို့ရှိရင်ဒါရင်းမောင်းရှင်အနေနဲ့ကတော့ဒီတိုင်းဒေသကြီးအစိုးရအဖွဲ့ကိုတင်ပြထားတာရှိတယ်ဒါကတော့ဒီပြီးခဲ့တဲ့ပေါ့နော်ဒီပြီးခဲ့တဲ့တစ်ပတ်အတွင်းကဆိုလို့ရှိရင်တချို့ရင်တွေမှာဆိုလို့ရှိရင်အခုလိုမျိုးပဲဒါပတ်စံထည့်ဖို့အတွက်ပေါ့နော်ဒီဘုံတွေထားရှိပြီးရဲ့ဒါပေမဲ့ခီးသွားပြီးသူတချို့အနေနဲ့ကဒီမှာဆိုလို့ရှိရင်ဒါစက်ကူအဆုတ်တီးပေါ့နော်ဒီပတ်စံမဟုတ်ဘဲနဲ့ရင်စည်းကမဟုတ်ဘဲနဲ့စက်ကူအဆုတ်တီးထည့်တာတွေပြလို့ရှိရင်ဒါပေါ့နော်ဒီအကျွေးပေါ့100 200တန်းအပြဲတွေပေါ့ပတ်စံအပြဲတွေဒါတွေထည့်ခဲ့ရရှိတယ်ဒါကြောင့်မလို့ပဲပေါ့နော်ဒီခီးသွားပြီးသူအနေနဲ့ကလည်းဒီလိုမလုပ်ဖို့အတွက်ကိုလည်းဒါမေတ္တာရက်ခံခြင်းပါတယ်ဟုတ်ကဲ့ပါအခုလိုမျိုးဒီမှာဆိုရင်ရန်ကုန်တယ်ယူပို့ဆောင်ရေးဝန်ဆောင်မှုစနစ်တင်မှာဆိုရင်ရေပိုင်ရှင်တွေအနေနဲ့ကတော့ဒါကိုရကိုယူစနစ်မဟုတ်ပဲနဲ့အကျိုးမြတ်ကိုခွဲဝေယူရတဲ့စနစ်ပြောင်းလဲပေးထားတယ်။ဒီလိုမျိုးပြောင်းလဲပေးထားပေမဲ့လည်းဝင်ငွေအနှံ့မှုမှာဆိုရင်တော့ငွေကွာခြားချက်တွေရှိနေရကြောင်းအခုလိုပဲငွေထည့်ပုံးစနစ်ကိုပြောင်းလဲလာလို့လည်းသိရပါတယ်။ဒါတွေအပြင်ကိုပဲရင်ပိုင်ရှင်တွေနဲ့ကုမ္ပဏီတွေအကြမှာငွေရှင်းစနစ်ကိုတိကျကောင်းမွန်လာစေဖို့အတွက်ကိုလည်းအခုလိုမျိုးပြောင်းလဲလိုက်တာပါဆိုပြီးတော့ YUPT ရဲ့ Director ဖြစ်တဲ့ဒေါက်တာစောအောင်နိုင်ကနေပြီးတော့ပြောကြားထားတာပါ။ဒါနဲ့ပတ်သက်ပြီးတော့လည်းဒေါက်တာစောအောင်နိုင်ရဲ့ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်။ဘုံစနစ်နဲ့သွားမယ်ပတ်စံခီးရဲဟိုဟာရင်နောက်လိုက်ကငွေမကောက်ဘူးဘုံထဲငွေထည့်မယ်အားလုံးဘုံထဲငွေထည့်မယ်ဒီငွေထည့်ပြီးတော့ညနေကြာလို့ရှိရင်ဒါတွေအကုန်လုံးကိုကျွန်တော်တို့ကပေါင်းစုလိုက်မယ်စုလိုက်ပြီးတော့ဒီကားပြေးဆွဲတဲ့ကားကိုအရင်တည်းနဲ့မူတည်ပြီးတော့အမူတည်ပြီးတော့သူတို့စားချပြီးတော့တက်ဆိုင်ရာရင်ပိုင်ရှင်တို့ကျွန်တော်အဲ့လိုပြန်ပြီးဖို့ဝေပုံကြပါဗျာဟိုသူရတူอยู่မဟုတ်တော့ဘူးအားလုံးတလိုင်းလုံးဒီနေ့တလိုင်းလုံးကားအစီးတရာဆွဲလို့ဆိုပါတော့အစီးတရာရတဲ့ဝင်ငွေအားလုံးပေါင်းပေါင်းပြီးတော့အစီးတရပြန်စားချပြီးတော့မှအဲ့ဟိုရတဲ့ဟာကိုဝေပုံကြပေါ့အခုလက်ရှိမှာဆိုရင်တော့အရင်တစည်းအနေနဲ့ gate ကြီး6000ကျပ်အပါဝင်တရုတ်ကိုတော့ငွေသိန်းတော်တွေကိုနေတိုင်းလုံဆောင်နေပေမဲ့လည်းငွေရှင်းစနစ်နဲ့ကုမ္ပဏီရဲ့မူဝါဒတွေပေါ်မှာတော့ရှင်းလင်းပြောပြတာတွေအခုချိန်ထိမရှိသေးဘူးဆိုပြီးတော့လည်းရင်ပိုင်ရှင်တွေဘက်ကနေပြောဆိုနေကြပါတယ်ကုမ္ပဏီနဲ့အရင်ပိုင်ရှင်တွေအကြောင်းမှာတိကျတဲ့ငွေရှင်းစနစ်မျိုးမရှိသေးဘူးလို့ဆိုပြီးတော့လည်းရင်ပိုင်ရှင်တွေရဲ့ပြောဆိုမှုတွေကရှိထားတာလည်းဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်း36 line ကအရင်ပိုင်ရှင်တို့ရဲ့ပြောပြမှုကိုတင်ဆက်လိုက်ပါရစေ။အဲပြောရမယ်ဆိုတော့အခက်အခဲဖြစ်နေပါတယ်။ဘာလို့လဲကားထွက်ရှိရေးအတွက်ကိုဒီကျွန်တော်တို့ CNG တို့ GJ တို့ပေါ့နော်ကျွန်တော်တို့ site တို့ပေးရတယ်မောင်းရောင်းကိုလည်းနောက်နေ့လုပ်ဖို့ပေါ့လုပ်ငန်းဝင်ဝင်မှုတွေကိုကားတွေသွားနိုင်အောင်အတွက်ကျွန်တော်တို့ကမောင်းရောင်းကိုစိုက်ပေးထားတယ်။အစားပြေးရတယ်ပြီးတော့ကျွန်တော်တို့ဒီတစ်ဖက်မှာလည်းတနေ့လာတိန်းနဲ့ပတ်စံလည်းဘယ်တော့မှပြန်ရမယ်ဘယ်နေ့ပြန်ရမလဲဘာကြောင့်ကျွန်တော်တို့ဒီလိုဟလာကျွန်တော်တို့တိန်းယူရလဲပေါ့နော်ကျွန်တော်တို့မှမသိရအောင်နောက်အစိုးဆုံးချက်ကတော့ရင်းပြင်းစိတ်ပေါ့ကျွန်တော်တို့ရင်းပြင်းစိတ်ကလည်းကျွန်တော်တို့ကစိုက်ထုတ်ရမယ်အနေထားမှာအခုလက်ရှိတောက်လျှောက်သွားနေတဲ့အချိန်မှာဒီနေ့ဆိုရင်5-6ရက်ရှိပါသေးတယ်အဲ့ဒါလည်းကျွန်တော်တို့တစ်ချိန်တကယ်ကြမေးတဲ့အခါကျတော့လည်းဘသူမှလည်းတိကျကြရေးရာအကျင့်ဒီမပြောနိုင်သေးပါဘူးโอเคပါဒါကားတော့ဗောနော်ဒီကုမ္ပဏီနဲ့ရင်ပိုင်ရှင်တွေကြာမှာဒီဗောနော်တိကျတဲ့ငွေရှင်းစနစ်ပေါ့ဒါနဲ့ပတ်သက်ပြီးတော့ဒါရှင်းရှင်းလင်းလင်းဗောနော်ဒါစနစ်မရှိသေးရကြောင်းပဲဒါရင်ပိုင်ရှင်တချို့အနေနဲ့အခက်အခဲတွေရှိနေတဲ့အကြောင်းကိုပြောခဲ့တာဗောနော်အခုလိုမျိုးဒီ YUPT ရဲ့လက်အောက်မှာဆိုရင်ရင်လိုင်းပေါင်း20ကျော်ကိုကားစီးရေ900ကျော်နဲ့ပြေးဆွဲပေးနေတာဖြစ်ပြီးတော့ကုမ္ပဏီပိုင်းကားသစ်တွေကတော့ဒါဗောနော်ဒါကားစီးရေ150ဝန်းကျင်နဲ့ပြေးဆွဲနိုင်သေးရဆိုပြီးတော့လည်းသိရပါတယ်ဟုတ်ကဲ့ပါဒါကတော့ YUPT ကရှင်အားလုံးကိုဒီကနေ့ကစတင်ပြီးတော့ငွေထည့်ဘုံတွေထားရှိပေးထားမယ်အကြောင်းအရာပဲဖြစ်ပါတယ်ရှင်